ကျွန်တော် WAG ဖွဲ့ရမောင်းနိုင်ပြောရအခုကျွန်တော်တို့ဒီ fit fully မှာဒါလက်ထိကြိုက်သွားတဲ့တော့ပေါ့နော်ဒါလှုပ်တာညီပါလှုပ်ယုံနေညီတစ်သားဆက်ရုံပေါ့နော်တစ်သားဆက်ယုံမှာအခုဒါညီလက်ထိကြိုက်သွားတာဘယ်လောက်ကြာပြီလဲညီကျွန်တော်တစ်နှစ်ပေါ့တစ်နှစ်လောက်ရှိပြီပေါ့နော်တစ်နှစ်လောက်ရှိတဲ့အချိန်မှာဒါကိုတို့ WAG ဖွဲ့ကိုဘယ်ရပြီးဆက်သွယ်လာဒီ line ပေါ်နေပြီးတော့ကိုတို့လောက်ဆောင်ချက်ပြီးဟုတ်ကဲ့နော်လောက်ဆောင်ချက်ပြီးတော့ညီအနေနဲ့ဆက်သွယ်လာတယ်အခုညီအနေနဲ့ရောဒီနင့်နာကြီး live ဖို့ကိစ္စမှာရောခက်ခဲမှုတွေဘယ်လိုတွေကြုံတွေ့ရလဲကျွန်တော်တို့ဒီမှာဒီ live မှာစာရွက်စာတမ်းမရှိတဲ့တိုင်းတော့တော်တော်ခက်ခဲတယ်ပေါ့စာရွက်စာတမ်းမရှိတဲ့အတွက်မှာတော်တော်လေးခက်ခဲရတယ်ပေါ့နော်ဒါကျွန်တော်အနေနဲ့ပြောချင်တာကကျွန်တော်တို့ဒီနေနည်းစာရွက်တွေပဲဖြစ်ဖြစ်ပေါ့နော် CI စာရွက်ပဲဖြစ်ဖြစ်ကျွန်တော်ပကံစခွန်တွေရအောင်လုပ်ကြပါတထေးကလုံမပေးဘူးဆိုရင်ကျွန်တော်နီးစက်ရပကံစခွန်မှာတွားရောက်ပြီးတော့လုပ်စီခြင်းတယ်ဘာကြောင့်လဲဆိုတော့ပကံစခွန်မရှိရင်ကျွန်တော်တို့ဒီကိုလိုင်းကဆုံးရှုံးလာဖြစ်ဖြစ်တခုလုံးထိခိုက်နစ်နာသွားတဲ့ကျွန်တော်တို့မှမနေဘူးထိခိုက်နစ်နာဆုံးရှုံးမှုတွေရှိရတယ်ပေါ့နော်အခုဆိုရင်ဒါကျွန်တော်တို့ပေါ်ဝါလက်စာလာယူတာတော့မှတချို့စက်ယုံတွေတချို့ဆေးယုံတွေဆိုရင်တထေးပါမှလာပေးမယ်လို့ပြောတဲ့အနေအထားတွေဖြစ်တဲ့အတွက်ဒါကျွန်တော်တို့အဖွဲ့အစည်းအနေနဲ့ပေါ့နော် WAG ဖွဲ့အနေနဲ့ဒါကျွန်တော်ဖွဲ့လို့ပြောပြီးတော့ဒီပေါ်ဝါလက်စာလိုက်ယူပြီးညီရဲ့ကိုတွေ့ပဲเนาะပထမတော့ဒီစာလေးသွားယူတာညီရလားမရခဲ့ဘူးပေါ့เนาะဒါအခုကိုတို့ဒါကျွန်တော်ဖွဲ့လို့ပြောမှတာဒီစာရွက်ဒါပေါ်ဝါလက်စာရလာပြီပေါ့เนาะဟုတ်ကဲ့ပါခင်ဗျ